အားလုံးမင်္ဂလာပါကျွန်တော်တို့များတို့ message message ကြည့်ပါတယ်ကျွန်တော်ဒီနေ့ကတော့ဒီအခန်းလေး၃ခန်းကိုကျွန်တော် free ဝင်ပြမှာဖြစ်ပါတယ်ဆိုတော့ video လေးကိုစလိုက်အောင်နောက်မှထောင်းကပ်ပဲပြင်အဲ့လိုလေးလုပ်မယ်ပြီးရင်အဲ့လိုအဲကျွန်တော်ဝင်သွားပြီပေါ့နော်အဲ့ဆိုတော့ကျွန်တော်ဒီမှာယူမယ်ယူမယ်ပြီးရင်ဒီဘက်ကိုကပ်မယ်အဲ့လိုလုပ်မယ်ပြီးရင်အဲ့လိုလုပ်မယ်ပြီးရင်ဟိုဘက်ကျသွားမယ်အဲလေပြီးရင်ဘဝခံသွားမယ်နာဒီတော့မှနေမယ်ပြီးရင်အဲ့လိုလုံမယ်ပြီးရင်အဲ့လိုဖောင်းပြလိုက်အဲဝင်သွားကြီးဆိုရင်ကျွန်တော်ယူချင်တာယူလိုက်မယ်အဲဒီမှာတခုပြီးရင်နာပြီးရင်အဲ့လိုလေးခေါင်းထွက်လိုက်မယ်အိတ်ဟိုရှစ်အဲ့တော့ VIP ခန်းရောက်ပါပြီ VIP အခန်းဆိုတော့ဒီမှာဒီလိုလေးလုပ်မယ်ပြီးရင်အဲ့လိုလေးကလိုက်ရင်ဝင်ပါပြီပေါ့နော်အဲ့ဒါဆိုအဲ့လေ free account အလုံးကြည့်ရှုပေးတော့အလုံးကြည့်ရှုပေးတော့နောက် view မှာပြန်တွေ့ရော